အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပေတာနဲ့တဲထိတ်ရင်ဖို့လျှို့ဝှက်စမ်းကြဲအတန်ထွက်ဇာတ်လမ်းကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့တင်ဆက်ပေးမှာကတော့စာရေးဆရာကျကျော်ဘာသာပြန်ရေးသားခဲ့တဲ့ကြံမိကြံရစာအုပ်ထဲက Wireless Set ဆိုတဲ့စုံတော့ဇာတ်လမ်းလေးပဲဖြစ်ပါတယ်ခင်ဗျာစာရေးဆရာမကြီးအာဂသာခရစ်စတီရဲ့ဘာသာပြန်ဝတ္ထုဇာတ်လမ်းလေးဖြစ်ပါတယ်။နားဆင်ခံစားကြည့်ကြပါဦးနော်။အရေးအကြီးဆုံးကတော့ပူပင်သောကတွေနဲ့စိတ်လှုပ်ရှားမှုတွေမဖြစ်အောင်နေဖို့ပါပဲ။ဒေါက်တာမေနတ်ကဆရာဝန်များရဲ့အေးဆေးတည်ငြိမ်သောလေတံမျိုးနဲ့ပြောလိုက်ခြင်းဖြစ်ပါတယ်။လူနာဖြစ်တဲ့မစ္စစ်ဟာတာဟာလူတိုင်းကြားနေကြနှစ်သိမ့်စကားတွေအတွက်စိတ်သက်သာရမယ့်အစားတန်လျရပင်ဖြစ်လာပါတယ်။ဆရာဝန်ကပိုင်နိုင်ကျွမ်းကျင်စွာနဲ့ဆက်ပြီးပြောပါတယ်နှလုံးအားနေနေတာမျိုးပေါ့ဗျာဒါပေမဲ့စိုးရိမ်စရာတော့လုံးဝမရှိဘူးเนาะဒါကူတော့ကျွန်တော်အာမခံပါတယ်ဒီနောက်မှာဆက်ပြီးတော့ပင်မနဲ့အလုပ်တွေကိုတော့ရှောင်မော့ရာသီဥတုကောင်းတဲ့အချိန်မျိုးမှာတက်တာတဲ့လေ့ကျင့်ခန်းမျိုးလုပ်နိုင်ရင်ကောင်းပါတယ်အမြင့်ုံတက်တာမျိုးတွေတော့မလုပ်သင့်ဘူးအရေးကြီးတာကတော့ဗျာစိတ်ကိုလွတ်လွတ်လပ်လပ်ထားပြီးပါကို့ကျမ်းမာရေးပေါ်ကြီးပဲစိတ်ကိုရောက်မနေစေနဲ့ပေါ့ပြောရင်းနဲ့ပဲဆရာဝန်ကချမ်းသာတဲ့လူနာတွေကိုကုသရခြင်းအတွက်ခြေနဲ့နေမိပါတယ်။လူနာအမျိုးသမီးကြီးရဲ့တူဖြစ်သူ Charles Ripley ကိုတော့ဆရာဝန်ကပို့ပြီးရှင်းပြပါတယ်။ဒီလိုကွဲ့ရှင်းရှင်းပြောရရင်မောင်ရင်အတော်ဟာနှစ်ပေါင်းများစွာနေမယ်ဆိုနေနိုင်မှုရှိတယ်။တစ်ချိန်တည်းမှာပဲစိတ်လှုပ်ရှားမှုမျိုးမဖြစ်လာဘူးသတိထားရမယ်။ရုတ်တရက်စိတ်တိခိုက်တာမျိုးတအားစိတ်ပင်ပန်းသွားတာမျိုးအဲ့လိုတွေကြုံရင်တော့အသက်အန္တရာယ်ရှိနိုင်တယ်။သူ့ကိုအေးအေးချမ်းချမ်းချင်းတသက်ကလေးထားလိုက်ပါကွာ။ပင်မမမအလုပ်တွေဘာမှမလုပ်စီနဲ့စိတ်တိခိုက်ဆရာကြီးအကြာကြီးထိုင်စဉ်းစားတာမျိုးလည်းခွင့်မပြုသင့်ဘူးပျော်ပျော်ရွှင်ရွှင်နဲ့စိတ်လွတ်လပ်ပေါ်ပါစီကောင်းလေပဲ Charles ကတွေးတွေးဆဆနဲ့စင်ကျင်တတ်တဲ့လူငယ်တူဖြစ်ပါတယ်ပြီးတော့သူဟာသူ့ကိုယ်ပိုင်အတွေးစိတ်ကူတို့ကိုချဲ့နိုင်သလောက်ချဲ့တတ်သူလည်းဖြစ်ပါတယ်ထိုနေ့ညနေမှာ Charles က wireless set တစ်လုံးကိုတက်စင်ရန်သူ့ရဲ့အတော်ကိုအဆူပြုတ်ပါတယ် Mrs. Harter ကတော့ရေဒီယိုဝါလက်ဆက်တလုံးတက်စင်မှုအဆူပြုတ်ချက်ကိုလူလူလလတော့မရှိပေအစမ်းတကျယ်ပစ္စည်းမျိုးတွေကိုအန်တီဖြစ်မကြိုက်ပါဘူးကွယ်မစ္စစ်ဟာတာကလေတံပြော့ပြော့နဲ့ပြန်ဖြေပါတယ်လက်စစ်လိုင်းနေဆိုတာရှိတယ်မဟုတ်လားအဲ့ဒါတွေကအန်တီကိုထိခိုက်နိုင်တယ်ကွယ်ဒါပေမဲ့လည်းချားစ်ကပိုင်ပိုင်နိုင်နိုင်နဲ့စီယုံသွေးဆောင်တတ်သူဖြစ်ပါတယ်သူ့ရဲ့စိတ်ကူးကိုအေးအေးဆေးဆေးရှင်းပြပါတယ်မစ္စစ်ဟာတာကတော့ထိုဘာသာရပ်နဲ့ပတ်သက်ပြီးကောင်းကောင်းမသိတဲ့တိုင်အောင်သူမရဲ့အမြင်ကိုအခိုင်အမာဆွဲကင်ထားစေဖြစ်ပါတယ်အဲ့ဒီလက်စစ်သုံးပစ္စည်းတွေကငါတူဘလို့ပဲပြောပြောတချို့လူတွေကိုဒုက္ခပေးတတ်တယ်ကွထိုကဲ့သို့ဆိုးရွံ့တဲ့လေတံနဲ့ပြန်ပြောပါတယ် Charles ကလည်းစိတ်ရှိတဲ့လူငယ်ဖြစ်ပါတယ် Wireless Radio နဲ့ပတ်သက်ပြီးတော့သူကလက်မလျော့ပဲဆက်ပြီးရှင်းပြပါတယ်ဒီလိုပါအန်တီရဲ့အန်တီကိုကျွန်တော်တည်တည်ချာချာရှင်းပြပါမယ် Charles ကဒီဘာသာရပ်မှာအတော်တန်ကျွမ်းဝင်သူဖြစ်ပါတယ်သူကအတန်ထုတ်လွှင့်မှုဆိုင်ရာထိန်းချုပ်ကိရိယာတွေ frequency အမြင့်အနှိမ့်တို့ရဲ့သဘာဝအတန်ချဲ့ခြင်းနဲ့ကွန်ဒန်ဆာတို့အလုပ်လုပ်ပုံကိုအသေးစိတ်ရှင်းပြပါတယ် Mrs. Harter ကတော့သူမနားမလည်တဲ့ဝေါ်ဟာရာများပစ္စည်းအခေါ်အဝေါ်များကိုရှည်လျားစွာနားထောင်ရပြီးနောက်ဆုံးမှတော့စိတ်လျှော့လိုက်ပါတော့လေအေးပါ Charles ရေမင်းကောင်းတဲ့ထင်ရင်တော့လေလုပ်ဖို့ Charles ကနှစ်သိမ့်တဲ့လေတံနဲ့ Andy ရေတကယ်တော့ဒီဆက်ဟာ Andy အတွက်ပါအန်တီတယောက်တည်းစိတ်အားငယ်နေတာညီငွေတာတွေငေးငငိုင်ဖြစ်တာတွေကိုပျောက်သွားစေဖို့ပေါ့မကြမီမှာပဲ wireless set ကအိမ်ကိုရောက်လာပါတယ် Mrs. Harter ကခလုံများလက်ကင်ပူများနဲ့ကြက်တည်မရှိလာတဲ့တစ်တာပုံဆက်ကြီးကိုတွေ့မြင်နေရပါတယ် Charles ကသူ့မကိုဆက်အကြောင်းနားလည်ပြီးပုံမှုစိတ်ဝင်စားလာအောင်အားတက်တရောစူးစမ်းတင်ပြပါတယ်သူကဆက်ကိုပိုင်နိုင်စွာကင်တွေပြီးတော့စိတ်ထက်သန်စွာနဲ့အသေးစိတ်ရှင်းပြနေပါတယ် Mrs. Harter ကနောက်မီမြင့်မြင့်နဲ့ကလထိုင်ပေါ်မှာငြိမ်သက်စွာထိုင်ပြီးတော့စိတ်ရှည်စွာကြည်နေပါတယ်။သူမရဲ့စိတ်ထဲမှာတော့ခင်မီဆန်းပြတယ်ဆိုတဲ့အရာတွေဟာစိတ်ရှုပ်မျက်စိနောက်ဆရာကြီးဖြစ်တယ်လို့ဆွဆွမြင်မြင်မှတ်ယူထားပါတယ်။ဟောဒီမှာနားထောင်အန်ဒီကျွန်တော်တို့ဘာလင်ကအတန်ကိုကြားနေရပြီ။ဘလောက်ကောင်းလဲအန်ဒီကြားရလား။တဝီဝီမိတန်ကလွယ်လို့အန်ဒီဘာမှမကြားရဘူး။ Charles ကတော့ခလုတ်များကိုဆက်ပြီးလှည့်နေပါတယ်။ဟောရာကဘရက်ဆဲကလာတာ။ဟုတ်ရဲ့လားကွယ်Mrs. Harter ကတော့ထူးထူးခြားခြားစိတ်ဝင်စားဟန်မပြပဲပြောပါတယ် Mrs. Harter ကသူ့ရဲ့တူကိုကြည့်ပြီးတော့ပြုံးလိုက်မိပါတယ်သူမက Charles ကိုအတော်ပဲတန်ရုံးစင်ရှိပါတယ်
Marian Hata lu kore, tu ma te yau hale. Mrs. Hata ne tu ne chan ja, ne ke bubare. To tu ma go, Mrs. Hata ga, tu ma ye amui sakhan du phe daun ji yue tha ke bare. Tabi mele, Marian Hata ga, adoye alu ja phe aum ne ke be. Se she ti khan mu ne bido. Tenko so ma mu re go, alun se pya tu phe bare. Ta ja mo tu ma ha, te li ma hu re ado pi do amine lai aume, a pien go ji twa ni baro re. Now, so my two maga, a daughter of Homachare, Lunga to Une 20 be, a doga to mago, Migin Tandu, Pianpulai Barore. A Tomachalu, Pianpulai de Lule, say Susune, Sai Lai Badide. Marianga, to my 20 day Lunga Neve, letter like Barre. To mago, Sapia Dore, Mrs. Hataga, to bago, the Lechi Yamare. Chasa, Asare Gabe, a so may omien to Pini Barore. To her, a dope yoda miago, Lina Barre. A doyang is in Boa Chow, such on Pian Miagule. Say when is not on the body. D. Cheha, Duga, a little good being you say the day. Marianne sighing or long walk, quachalu nibari. Do dope your man not on your dread. Charles Abero, Mamma PMB, a thin she nibari. A maid and say wins as one not on Marie. Dabby and Dogule and Ola on Dore and Mute Miji Pijan, Jane Pamiazo, a beard the body. Taman call you be Muiza like day, do Pitu Charles Aboma, Lonzo Jane, I am media, Mrs. Hataga. Tumaya Shini Tango, Tidanza at the Pian Ilujang, Chongcha Kebari. Shini Gale, Tumaya Luja Dime, Along Pizu O, Song Ya Bigabari. Yakutapano, Wireless Kesama, Charles Adoya Jina Mugu Jao, Junangabari. Mrs. Hataga, Wireless Tessene Kesago, Patamaro Sanjin Kangabari. Dino Ma Sima Babi Lakangabari. Now buying all the PBNA, the Boja Lakabari. Yakukama, Charles Apin Twaji Yama, Mrs. Hataga. Wireless Senate to season uni nami pibare. Charles a machine de a chain down, the cardian a simbi pitabare. Mrs. Hataga, two tango ma se ila e time bido. Symphony D. Wangine piazza gupchisi. Sibai pinyabi canagupchisi. Either waru sanya, giganda a season gupchisi. Not on lude a camuma. Two pit a charles ga, a child rindigo pan you not on the body. Tabi met the engine in a jazza science will be Charles a pin trade yet to maro. Mrs. Hataya say danger, radio not on your body. While I say a clone who go chain you video, to my and now me pin, Kalatan Giboma time video, Tanyan Yelo, Nato da Sini Barore. But my own Jane Taylor will case up Bobola Raga, while I say yaw labi, don't lack and jam up your body. To Chinga Charles got body where the cuckoo, Dwani Jane Pipari. To Nyanny drew a tenth season ha, barely be as at the book Pipari. Tin Shajo Jalare, a suit of the Uga, Annie Laurie, and Michid at the Chingu. At the mere head, this sooty body. Any lorry the chin to work at Yama, two zanekis at the coop, Boba lavarore. Jody at the chin and gita than the yet wabari. Mrs. Hataga, to my say Ionema, Pajam Mamati, a long way guard in a yard cuckoo, dreamy body. Dinoma, I really than a mute not the uya tanga, chilling piatazo, I bought her lavari. Mary, Kubiora jala. A goopy only a petrilly. Go missy yala romaba. Soundy no, Mary. These are so much, Chachinsu the Lube. So, so got any lorry the chinanga, Yuti a piampo labari. Mrs. Hatale, Galatimo Matanoji tiny in it. Let Dango dinches was so tammy bari. Amen, ya manidala. Daha petri et tame. Hori canema petri tugu, sakapio dabari. Tumaga amala lu tata sin labari. Tamamaho se chow chalu vela. Tamamho let them in him nila apio dajima. Di dango amelu jaramiala lu dibari. Quelungera jala vipede, Tumaya came on Patricka. Ita lying at the same, Tumago Zagapio Resura, Joe Nancy Aroma Shibabu. Mrs. Hata Kita Mia Taylan Emibari. Pido Patri Pio Togeda, Pamia Valley. Go Minsio Yala Rome, Mary Soundino. Daddy had two video Namibia Ramula. Nalo Anelu, a dreamy and Popiana Lule Chemibari. Tumaya Nalonga Maconora Jala Vibe. Tina ma, Tumaga, Kalatangani, Pianins or Tabari. Tumaga, Twichong, get the Miago, Padugo, Mamma Biobe, not the end here, out the out, tasting anybody. Piget at Twichongo, Jing Pamiazo, Pian Twin, me body. To a pipiam, you do the other jinga, Majagi, my tamma, be yaw like Yamari. To Jay Male, a kinema, Tuma, Ure, Shibari. While a lesser gandhi, thans on DY Pobby and Moot season, Lani Jama. You can't jinga get the way, a damp yaw doggy body. They sing in then is Yama. Tumaya Sega, a weed in Yago, Jaldavia Mari. A so maro, came on Pete, Patriot, and Trapola Bari.
ပက်ထရီရဲ့အတန်ဟာလူဘဝကအတန်မျိုးတော့မဟုတ်ပဲအလွန်ဝေးကွာလာတဲ့တဏှာကနေထူးဆန်းပြီးတာမန်လူတို့နဲ့မတူတော့အတန်မျိုးဖြစ်ပါတယ်ပက်ထရစ်ပြောနေတယ်မေရီမင်းစီကိုကိုရောက်လာတော့မယ်မချတော့ပါဘူးဒီနောက်မှာတော့ဝီဝီမိသားနဲ့အတူတေးတန်ဆုံးတီဝိုင်းဖျော်ပြမှုကရုတ်တရက်ပြောင်းဝင်လာပါတယ်မစ္စစ်ဟာတာနိုင်ယူကိုမော့ကြည့်လိုက်ပါတယ်သူမအိပ်ပျော်မနေတာသိကြပါပြီပုံမှန်အတိုင်းအသိရှိနေစင်မှာပဲပက်ထရစ်ရဲ့အတန်ကိုကြားခဲ့ရခြင်းဖြစ်ပါတယ်စိတ်ချောက်ချမှုကြောင့်ထင်ရမြင်ရအတွေးချော်ခြင်းမဟုတ်တာလဲသိကြပါတယ်စိတ်ရှုပ်ဆော်နေပဲချားရှင်းပြခဲ့တဲ့ဤသားလှိုင်းတို့အကြောင်းကိုစဉ်းစားနေမိပါတယ်ပက်ထရစ်ကသူမကိုတကယ်ပဲစကားပြောခဲ့လေသလားတမလွန်ကခင်မွန်းရဲ့စကားတွေဟာအာကာသထဲမှာလွင်မြောပြီးတော့သူ့စီရောက်လာနိုင်ခဲ့တာလားပျောက်ဆုံးသွားတဲ့အတန်လှိုင်းနေဆိုတာလဲရှိတယ်လို့သူမကြားပူပါတယ်အာကာသထဲကကွက်လက်တီအကြောင်းချားစ်ပြောပူတာကိုလည်းသတိရမိပါတယ်ပြောက်ဆုံးနေတဲ့လှိုင်းတွေဆိုတာစိတ်ပိုင်းဆိုင်ရာအစမ်းအကျဉ်ဖြစ်ရက်တွေအတွက်ဖြည့်ရှင်းချက်ဖြစ်နိုင်ပါတယ်။ပက်ထရစ်ကသူ့ကိုတကယ်စကားနဲ့ဆက်သွယ်ခဲ့တာပဲ။ဘာဖြစ်လာမယ်ဆိုတာကိုသိတဲ့ပက်ထရစ်ကသူ့ကိုကြိုတင်ပြင်ဆင်ထားဖို့သိပ်ပံကိရိယာတွေပေါ်လာတာကိုအခွင့်အရေးယူပြီးတော့ကြိုအသိပေးခဲ့တာဖြစ်နိုင်ပါတယ်။ဒီနောက်မစ္စစ်ဟာတာကလူခေါ်ခေါင်းလောင်းကိုနှိပ်ပြီးတော့အိမ်မော်ဖြစ်သူအဲလစ်ဘက်ကိုခေါ်လိုက်ပါတယ်။အဲလစ်ဘက်ကအသက်60ရှိပြီးပိန်ရှည်ရှည်ဖြစ်ပါတယ်။အယက်ရှိပြီးတော့ခါကမတ်နေတတ်ပေမဲ့သူမအတွင်းစိတ်ကသခင်မကိုအလွန်ချစ်ခင်လေးစားသူဖြစ်ပါတယ်မစ္စစ်ဟာတာကသူမရဲ့တစ္ဆာရှိလာတဲ့အိမ်ပေါ်အမျိုးသမီးကိုကြည့်ပြီးတော့အဲလစ်ဘက်ရေငါပြောထားတာနင်မှတ်မိတယ်နော်ငါစပွဲရဲ့ဘေးဘက်အပေါ်အန်ဆွဲကိုတော့ခတ်ထားတယ်တော့ကလေးပဲကပြားအဖြူနဲ့တော့နိုင်အရှိပဲအဲ့ဒီထဲမှာအားလုံးအစင်သင်းရှိတယ်ဘလို့အစင်သင်းလဲမတန်ရဲ့ငါရဲ့နာရေးအစီအစဉ်ပေါ်ဟဲ့မစ္စစ်ဟာတာကခက်ဆက်ဆက်ပြန်ပြောလိုက်ပါတယ်။နင်ကိုယ်နဲ့ငါ့ကိုကူလုပ်ပေးရမှာပေါ့။ဒီအခါမှာအဲလစ်ဘက်ရဲ့မျက်နှာကငုံမလို့ဖြစ်လာပါတယ်။အိုးမတန်ရဲ့ဒါရီမစင်းစားပါနဲ့။ကျမကတော့မတန်ပူပြီးကျမလာပြီလို့တောင်ထင်ထားတာ။အိုးအဲလစ်ဘက်ကလည်းအခုမဟုတ်လဲတစ်ချိန်ချင်းတော့သူ့အာလုံးသွားရမှာကြီးပဲ။မစ္စစ်ဟာတာကလက်တွေ့ကြကြပြန်ရှင်းပြပါတယ်။အခုငါအသက်80ကျော်ပြီအဲလစ်ဘက်။ကဲကဲနင်ကိုယ့်ဘာသာကိုယူလို့မနေစမ်းနဲ့။ငူကြင်ရင်လည်းတခြားသွန်းငူကြီးအဲလစ်ဘက်ကငူရက်လိုက်ပြီးတော့ရှိုက်နေပါတယ်မစ္စစ်ဟာတာကသူ့မကိုကြည့်ပြီးအတော်သစ္စာရှိပါပြီရဲ့ထို့သို့တွေးနေပါတယ်ငါ့ကိုတော်တော်လေးတန်ရုံးစဉ်ကြီးချတယ်နေပါဦးငါသူ့အတွက်ထားခဲ့တာဘလောက်ပါလိမ့်ပေါင်တရာလား90ပဲထင်တယ်ပေါင်တရာတော့ပေးမှကောင်းမယ်သူငါနဲ့နေခဲ့တာကြာလာပြီပဲဒီကိစ္စအတွက်မစ္စစ်ဟာတာမရေမရာဖြစ်နေပြီးနောက်တစ်ရက်မှာသူရှိနေတဲ့တန်းစာကိုပြန်လဲစစ်ဆေးကြည့်ရှုလို့ကြောင်းစာရေးလိုက်ပါတယ်။ထိုနေ့မှာပဲ Charles ကသူမကိုနေ့လယ်စာထမင်းစားပွဲမှာစိတ်လှုပ်ရှားသွားစေမယ့်စကားတစ်ခွန်းပြောခဲ့ပါတယ်။စကားမဆက်အန်တီဟိုစတူကန်းလေးကရေစရာကောင်းတဲ့ဒီဇိုင်းနဲ့လူကြီးတယောက်ရဲ့ဓာတ်ပုံကဘာတူလဲဗျ။မီးလင်းဖို့အထက်ကစင်ပေါ်မှာတင်ထားတဲ့ဓာတ်ပုံလေ။ရှင့်အမီးပုံနှခမ်းမွေးနဲ့ပတိုင်းမွေးတွေလည်းရှိတယ်။ Mrs. Hatter က Charles ကိုခက်စင်းစင်းပြန်ကြည့်လိုက်ပြီးတော့အဲ့ဒါမင်းအန်ကယ် Patrick ငငယ်တုန်းကရိုက်ထားတဲ့ပုံပေါ့။Charles ကအလွန်အားနာသွားပြီးအိုး sorry ပါအန်တီကျွန်တော်မသိလို့ပြောမိတာပါ Mrs. Hatter ကသူ့တောင်းပန်စကားကိုခေါင်းနှိပ်အသိမှတ်ပြုပါတယ်ဒီနောက်မှာ Charles ကဒါပေမဲ့ကျွန်တော်အံ့ဩတာကသူကပြောရတဲ့စကားကိုရပ်ထားလိုက်တော့ Mrs. Hatter ကပြောလေဘာပြောမလို့လဲလို့မေးပါတယ်ဒီတော့ Charles ကကြပြကတိနဲ့ဘာမှမဟုတ်ပါဘူးအထိမဲ့မရှိတဲ့ကိစ္စပါအလကားပါထို့သူသာပြန်ပြောပါတယ် Mrs. Hatter ကဆက်မမေးပေမဲ့လေထိုနေ့ညနေပိုင်းမှာတော့သူတို့နှစ်ဦးတည်းရှိတဲ့အချိန်ထိုကိစ္စကိုပြန်ဖော်ပြီးမေးပါတယ်။ဒါနဲ့ Charles မင်းကမင်းအန်ကယ်ဓာတ်ပုံအကြောင်းဘာလို့အန်တီကိုမေးတာလဲ။ Charles ကိုကြည့်ရတာဟာစိတ်မသက်မသာဖြစ်နေပုံရပါတယ်။ကျွန်တော်ပြောခဲ့သူပါပဲအန်တီရဲ့ဘာမှမဟုတ်ပါဘူး။ကျွန်တော်ဘာသာထင်မှောင်ထင်မှားဖြစ်တာနေမှာပါ။ဒီနောက်မှာ Mrs. Hatter ကအမိန်ပေးတဲ့လေတံနဲ့ Charles အန်တီအဲ့ဒါကိုသိချင်တယ်ဟုတ်ကဲ့အန်တီသိကျင်နေဆိုရင်လည်းပြောပြပါမယ်ကျွန်တော်အဲ့ဒီဓာတ်ပုံတွေရဲ့လူကြီးကိုတွေ့လိုက်တယ်လို့ထင်မိလို့ပါမနေ့ကညနေမှာကျွန်တော်အပြင်ကပြန်ရောက်လာတော့အဆုံဆုံးပတင်းပေါက်ကနေအပြင်ဘက်လှမ်းကြည့်နေတယ်လို့ပဲကျွန်တော်ကြောက်ရိတ်ထင်နေတာလည်းဖြစ်နိုင်ပါတယ်ကျွန်တော်တော့မြင်မြင်ချင်းတော့ဘသူများပါလဲလို့တွေးလိုက်မိသေးတယ်ဗီတိုရီယာခေတ်ကမျက်နှာပေါက်မျိုးကိုအဲလစ်ဘက်မေးကြည့်တော့လည်းဘယ်ဧည့်သည်မှမလာပါဘူးလို့ပြောတယ်ညနေပိုင်းမှောင်ကစားမှကျွန်တော်ကစတိုကန်းနဲ့ရောက်သွားတော့သူ့ဓာတ်ပုံကိုတွေ့လိုက်ရတာပဲစောစောကမြင်ရတဲ့လူကြီးပုံပေါ့တကယ်တော့ဒါမျိုးကဖြစ်တတ်ပါတယ်မသိစိတ်ဆိုတာမျိုးလေဓာတ်ပုံကိုကျွန်တော်အရင်ကအမှုမဲ့အမှန်တည်းမြင်ခဲ့ပါလိမ့်မယ်အဲ့ဒီပုံပရင်းပေါက်မှာရှိနေတယ်လို့ထင်လိုက်မိတာပါ
အဆွန်ဆုံးပရင်းပါဟုတ်လားချားစ်မစ္စစ်ဟာတာကဖြတ်မိလိုက်ပါတယ်ဟုတ်ကဲ့အန်ဒီဘာဖြစ်လို့လဲအော်ဘာမှမဟုတ်ပါဘူးမစ္စစ်ဟာတာကထိုးထိုးပြန်ပြောပေမယ့်သူမရဲ့စိတ်လှုပ်ရှားမှုကတော့ခံစားနေရပါတယ်ထိုးအဆွန်ဆုံးခန်းဟာသူမခင်မွန်းရဲ့နားနေခန်းဖြစ်ပါတယ်ထိုညနေ၌လည်းချားစ်ကအပြင်းသွားနေပြန်ပါတယ်မစ္စစ်ဟာတာဟာဝါယာလက်ဆက်ကိုစိတ်မရှိစွာစောင့်ဆိုင်းနားထောင်နေပါတယ်တတိယကြိမ်အဖြစ်ဘေဟီလီဖြစ်နေသောအတန်ကိုကြားရအောင်မယ်ဆိုပါကသူမဟာအခြားသောကမ္ဘာလောကနဲ့အဆက်အသွယ်ရနေပြီဆိုတာကိုဘာမှတန်တရားဝင်စရာမလိုတော့ပြီဖြစ်ပါတယ်နှလုံးခုန်မြန်လာသည့်တိုင်အောင်ဆက်ရဲ့အတန်ရက်သွားသည့်အခါသူမများစွာမအံ့ဩတော့ပြီခါတိုင်းလိုပဲခိတ္တမြတ်တိတ်ဆိတ်ငြိမ်သက်သွားပြီးတဲ့နောက်ဝေးလာတဲ့ဒေသကအိုင်ရစ်လေတန်နဲ့စကားပြောတဲ့ကိုကြားရပါတယ်မယ်ရီမင်းအသင်ဖြစ်နေပြီနော်တောက်ကြနေမှာမင်းစီကိုရောက်လာတော့မယ်တောက်ကြနေည9နာရီခွဲမှာပေါ့မကြောက်ပါနဲ့ကွယ်နားလာကျင်တာမျိုးမရှိနိုင်ပါဘူးစောင့်နေနော်ရုတ်တရက်စကားကပြတ်သွားပြီးဒေးသန်ဆုံးပြန်ပေါ်လာပါတယ်ကြေကြေလောင်လောင်ဆူဆူဝါးဝါးထွက်ပေါ်လာခြင်းဖြစ်ပါတယ်မစ္စစ်ဟာတာကတမင်2မိနစ်ခန့်မြောက်ငြိမ်သက်စွာထိုင်နေမိပါတယ်သူမရဲ့မျက်နှာဟာဖြူဖွေးနေပြီးတော့နှာခမ်းများကိုကိုက်ထားပါတယ်ချက်ချင်းပဲထိုင်ရာကထပြီးစာရေးစပွဲရှိရာကိုသွားပါတယ်တုံလှုပ်နေတဲ့လက်တွေနဲ့စာတစောင်ကိုရေးလိုက်ပါတယ်ယနေ့ည 9:15 မိနစ်တွင်သွားလေသူခင်မွန်းတဲ့ဤအတန်ကိုကျမထင်ရှားပြတ်သားစွာကြားခဲ့ရပါသည်။လာမီတောက်ကြနေည 9:00 ခွဲအချိန်တွင်သူကျမထံလာမီဟုပြောပါသည်။ထိုနေ့ထိုအချိန်တွင်ကျမတည်လွန်ခဲ့ရပါကဝိညာဉ်လောကနှင့်အဆက်အသွယ်ရှိသည်မှမှန်ကန်ကြောင်းအားလုံးသိစေလိုပါသည်။ပုံမယ်ရီဟာတာ။မစ္စစ်ဟာတာကသူရေးတဲ့စာကိုပြန်ဖတ်ပြီးတော့စာအိတ်တစ်လုံးမှထည့်ပိတ်ပြီးလိပ်စာရေးလိုက်ပါတယ်။ဒီနောက်လူခေါ်ခေါင်းလောင်းကိုနှိပ်လိုက်ပြီးတော့အဲလစ်ဘဲရောက်လာတဲ့အခါမှာအဲလစ်ဘဲလာမဲတောက်ကြနေညမှာငါတည်သွားခဲ့လို့ရှိရင်ဟော်ရီစာကိုဒေါက်တာမေနက်စီကိုသွားပြီးပို့ဒါနဲ့နေအောင်ငါနဲ့အငင်းခုမလုပ်ချင်နဲ့နမိတ်ပြရတဲ့ဆိုတာတွေကိုနင်းယုံတယ်လို့ခဏခဏပြောနေတာပဲမဟုတ်လားအခုငါနမိတ်တစ်ခုသိခဲ့ရပြီနောက်တစ်ခုပြောစရာရှိသေးတယ်ငါတည်တန်းစာထဲမှာနင်းအတွက်ပေါင်90ထားခဲ့တယ်တကယ်တော့နင်းအောင်ပေါင်100ပေးခြင်းနဲ့ငါမတည်ခင်ဘန်မသွားဖြစ်ရင်တော့မစ္စတာချားစ်ကစီစဉ်ပေးလိမ့်မယ်ထားတိုင်းလိုပဲမစ္စစ်ဟာတာကအဲလစ်ဘက်ရဲ့ငိုယူကန့်ကွက်မှုများကိုမြင်မြန်ဖျက်လိုက်ပါတယ်။သူမရဲ့ဆုံးဖြတ်ချက်အတိုင်းထိုမနက်မှာပဲမစ္စစ်ဟာတာကသူ့ရဲ့တူကိုမှားချပါတယ်။ဒီမှာချားစ်မမိနဲ့နော်။အန်တီတစုံတစ်ခုဖြစ်သွားရင်အဲလစ်ဘက်ကိုအပူပေါင်90ပေးရလိမ့်မယ်။အန်တီကြည့်ရတာဒီရဲ့ပိုင်းမှာစိတ်တက်ကြနေပုံပဲ။ချားစ်ကအားပေးဟန်နဲ့ပြောလိုက်ပါတယ်။အန်တီကဘာဖြစ်မှမို့လဲဒေါက်တာမီနတ်ပြောသလိုနောက်အနှစ်30မှာကျွန်တော်တို့အန်တီရဲ့ယာပြည့်မွေးနေ့ပဲတော့ကျင်းပကြရအောင်ပါလေ။ချားစ်ရဲ့စကားကိုနားထောင်ပြီးမစ္စစ်ဟာတာကနှစ်လိုစွာပြုံး၍ကြည့်ပေမဲ့ဘာမှတော့ပြန်မပြောတော့ဘူးခဏအကြာမှာသူမကချားစ်ရဲ့လာမဲ့တောက်ကြနေညနေဘာအလုပ်ရှိသည်လဲထို့သူမိပါတယ်ချားစ်လည်းအနေငယ်အံ့ဩသွားဟန်နဲ့အီဝင်းမိသားစုကတော့သူတို့အိမ်လာလဲဖို့ဖိတ်ထားတယ်ဒါပေမဲ့အန်တီကအိမ်မှာနေစေချင်တယ်ဆိုရင်ကျွန်တော်မသွားတော့ဘူးလေမဟုတ်ပါဘူးနေစေချင်လို့မဟုတ်ပါဘူးအဲ့ဒီညပိုင်းမှာတော့အန်တီတယောက်တည်းပဲနေချင်လို့မေးကြည့်တာချားစ်ကသူ့ရဲ့အတော်ကိုနားမလည်နိုင်စွာကြည့်ပါတယ်။ဒါပေမဲ့မစ္စစ်ဟာတာကနောက်ထပ်ပါစကားမှထပ်မပြောတော့ဘူး။သူမဟာတတိရှိခြင်းနဲ့တကွဆုံးဖြတ်ချက်ခိုင်မာသူဖြစ်ပါတယ်။သူမရဲ့ထူးခြားတဲ့အတွေ့အကြုံကိုတဦးတည်းသာတီးတန့်ရင်ဆိုင်လိုသူဖြစ်ပါတယ်။တောက်ကြနေညချမ်းမှာတော့မစ္စစ်ဟာတာတို့တအိမ်လုံးတိတ်ဆိတ်ငြိမ်သက်နေပါတယ်။မစ္စစ်ဟာတာဟာခါတိုင်းလိုပဲသူ့ရဲ့နောက်မိမြင့်ကလထိုင်ကိုမီးလင်းဖို့အနည်းကိုဆွဲရွှေ့ပြီးထိုင်နေပါတယ်။ဆောင်ရွက်ရန်ကိစ္စများကိုအားလုံးစီစဉ်ဆောင်ရွက်ပြီးထိုနေ့မနက်ပိုင်းကမှဘဏ်ကနေပေါင်90ထုတ်ယူပြီးတော့အဲလစ်ဘက်ငင်းဆန်ကိုယူတဲ့ကြားကပေးခဲ့ပြီဖြစ်ပါတယ်။သူမရဲ့ကိုယ်ပိုင်အသုံးဆောင်တွေကိုဆွေမျိုးအချို့နဲ့ရင်းနှီးတဲ့မိဆွေတွေကိုခွဲဝေပေးနိုင်ရန်စီစဉ်ပြီးဖြစ်ပါတယ်။ဘယ်ပစ္စည်းဘသူပေးလိုက်ပါလို့ချားစ်ကိုစာဖြင့်ရေးပြီးတော့လဲမှားချပြီးဖြစ်ပါတယ်။ယခုအခါသူမကလက်ထဲမှာကင်ထားတဲ့စာအိတ်ရှိတွေကစာရွက်ခောက်တစ်ခုကိုဆွဲထုတ်လိုက်ပါတယ်။ရှေ့နေဖြစ်တဲ့မစ္စတာဟော့ကင်ဆန်ကသူမညွှန်ကြားတဲ့အတိုင်းဆောင်ရွက်ထားတဲ့တည်တန်းစာဖြစ်ပါတယ်။ထိုတည်တန်းစာကိုသူမကဖတ်ပြီးပြီဖြစ်ပေမဲ့ပို့ပြီးတည်ချစီရန်ထပ်ပြီးတော့ဖတ်ကြည့်လိုက်ပါတယ်။အဲလစ်မက်မာရှယ်အားသူမရဲ့တစ္ဆာရှိမှုအမှုတန်းခဲ့ခြင်းအတွက်ပေါင်ငွေ90ပေးအပ်ပါသည်။ညီမနှစ်ဦးဖြစ်သူတို့အားပေါင်ငွေ900စီအမွေပေးပါသည်။ကြံရှိသောကျွန်ုပ်ပိုင်ဆိုင်သမျှအားလုံးကိုကျွန်ုပ်ချစ်ခင်မြတ်နိုးသောသူဖြစ်သူချားစ်ရစ်ဝေးအားအမွေအဖြစ်ပေးအပ်ပါသည်။ဒီနောက်မစ္စစ်ဟာတာကအကြိမ်များစွာခေါင်းညှိနေပါတယ်။သူတည်တဲ့အခါမှာသူဖြစ်တဲ့ချားစ်ကလူချမ်းသာတူဦးဖြစ်လာပါတော့မယ်။ချားစ်ကလည်းသူမအတွက်သိကောင်းတဲ့သူလို့ခံယူထားပါတယ်။
Tuma boma tay bido chicken to dare lule jonji bare. Bido Mrs. Hataga naigo mochi bare. Go nai quaya, domine bello barore. Tumaga attentioni babi. Easy tini le babe. Tilone majakana kugugu api ni de tay all. Tuma en aloha yakuka kunga yalai pini bare. Pemaloni bi pide ayon jori gale. Piasiluni ni pini bare. Go nai queda babi. Wireless go tuma puenai bare. Pago miachayam le lu twini bare. Awiji alani the lu lungere, nasanganika, quelunketu to uye tango, chayamala lu pioni bari. Tabi me bagu mama chayabi, tu sa atan kuguru chale bari. Chaburi atan pipi me yakunyamaro, tu ten hello mogu, isa de lepien, so can yin kayandu pietuazi bari. Tu tanga, why alas I got trouble la jemahope, and she the gago don't pay me do, when I atan pipari. A canema isa lone leave with the chet right daughter lu kanza bari. Yakuka, Mrs. Hataya say night, Chow Yum Humia, Satin me, do in Labari. Chow Yum Hulim Hodome, a cheat, don't look chowchani, Babi. Yodi, a two trigger go in Laraga. Petri, the get on a sangani down Jagabi. Petri, her losing the yellow pinny, Bibe. Chow Yum Jenga, to my seku, so mulabari. The carpian pama, cheatango, jani abido. Shall I cheatango, jani abari. Mrs. Hatale, met a tire like body. Tumaya Kanaguga, Jane to Lushalu Nibari. Mialoniga, Puelare, the Gazigo, Saichibido. Tuma let her got a son to Kuhale, Milian Purego, Lucha Tabari. Lebehi Kaya to Diallo, all I in eh. Tuma Tanga, Lejone Mabe, Dingwin Tabari. Mia Meme Ama. Nino Yen on the Kamui, Mosin Wirune. We do Ria Kega, she Hanko in you, what are. Tuma name a Saint Hare Ludu Udango, Bianabari. Petri Yala, baby. Tumai Naloha, Yoti a cabin in the check called Dabare. Dinoma, Yi Jenny Yaga, Janny Mogu, Le Chan Yin Tat Dabare. Not an eye, Jama, Elizabetha, Tumago, Dribare. Dr. Minago, Chaching call you be Charles Ridwe Hale, the Rinya Yajin, Party Wayani, Ganyagi, Pian Labare. Tabi met Tule Bama Matana Nobi, Mrs. Hataha, Taku Gaze Muru, Lamami Yago, Jalpaga be Pipari. Now near Jamabe, Elizabetha. To the came up my jajago the diabi, Doctor Minet a saigo big a body. Doctor Ga, sago two savings as a papido, Charles Rich Wigo, two sa pile body. Toto Sanjay Tess and Mube, Doctor Ga much a be body. Mauyendo ha, to came on Tamalongani, two satire lo young chibi, say chow chagabo yare. To came on a dozy la melu chain like thou, save my lo you sabido, say lo sha canzani gayare. Chainare ching lay yaw yo. Eddie Siglu shouted down, Makana Mene, Shock Yadora Pime. Say New Kayara Mulabia, Charles got me like Barry. Did the bomb you so barogue? Quesay Sissi Gilu, Piareca, Mounio, a tipi mame. The low genie Muma, low you looks in she dead dying. She inquests see that Muro, low Yamago. Doctor Biorago, Charles got Nale and Pian Gauni Biabari. Tonya Mata A low Aya when Daja did dying. Charles got wireless say and open heart. Two poor a kangu set to it, honey. Why are you the chongu pure body? Dinoma, Jenny Banga, Eta Dazian, Elizabeth are two canema, mean we can get a million purego. Nakamu Muslim with a two day go, Pietabi, Michu body. Two and get Patrick Banks and get a, we do the Akeponza, a woman yaguro, a takuboshi, payonant in a pidurego, Pianteta like body. Yakuka, to me and Jimmy the Lauto, Loma Pig and Nobby Pipari. Two yet do ha. You to say some shall dodge in pier, Nipom Yazo at the Shin and Elu, Tata Mina Biogaging as Sabido. Do own out him, Pump for a quachagate at Chansiha, Chiju way arming every pipari. You dear shock yadore, Elu, Tata Mina, Machachagirago, Pian Tribidole, Charles got Pion like body. Charles got to lose on Yametamungu, say uses and sound your nibari. Sabana cana sanya kissam yaha, toes and she did at night sound your bibi pipari. Jawigani lajare swim yurugale. The Una Uma Ba, Bianchi to a pinsin in Jababi. Charles Ga, two season, Jango Jamia at dying, the cool beat the cool senator Ja, Omiazwa, Sanya and Gabby Pipari. A dotty that they see, mamma. Charles Ga, Gina Swan, a twinny body. Kesa Omi, busy Dalu, Alon Jamale, Wondo Wumburu, Pilio Dobby Pipari. They dore a door about me, but do ma, do you sign the yard at Ginger at Kakerugo, may Sammy Jabby, but do mamma the own, to Liu will look and Kate Miaruga. A gentle Kawazigo, two go pussam with Pipari. Lamila and Nanga Drema, two letons are located in Widigo, Pian Shama Pine Maga, two hat Hongjaro, my Pipari.
Babi pipi agurole, a simbi doke babi. To look at the miari ha, piosi piasi, who da yusaya bame, yazu mujulonam ho. To let an eriga game with a babi. To ugu a muri yabi, luchana de opila barome. To chana magule, to ga secha tage babi. To ye doha, a mui alon tugu pime sure ye jago, bedonga ma huwa matage de jampe bari. To a duty go tatalele sinzanizima, the gabagani gambubi, Ellis Becker. She needed young John the Impu body. Okay, a chain of jala, baby. Charles got genus at Dula Bido. Pure musical leech and leche mari. Tabi mele, 2 years sanago chune bido. Miena tago tinto on tabi, a puyo panlo. She did jigo duyan, such a canego lake body. Mrs. Hataye, she need pie. Yazuni live on the bunga down you get do. A low down go, teacher Piazza. Song yet at the poco jigo. Charles got Juzulian near happy body. She needs you got chanted her like be a looky sago satin swing wheel like body. Mr. Richway, Josie, ye like a son of the loo, gong on nominal of a penny day. Came ya, quello, Mrs. Hatta targeted the answer ha. Joto she needs you, machine, loo, you sat up on yare. She needs yes, a guard down, Chaska, and also a sight chimmy body. Chenot do I look at my jack and up yoga, really? Et I got a hoop body. Et tabby man, who don't I she get aba? Who don't I she get a? Hola. Hobare Charles. Bigger in Aniabe, Mrs. Hataga, Pianlujene, Sulutuzi Pubigarelli. D. Kama, same matamata, Pissime, we did not cook Charles, Kanzala Yabari. Better not cook Jomaromlu, to say him at Tinabari. Tabi Mabia, to think Harry Sawyer Sarani de Ma, Genojila Badi, Pamarom Tribubia. Dear Yamia, to go by busy, tending Biada or Sheila Charles. D. Kama, Charles Ga. Elizabeth got tending be ali she don't pido. Do call him meeting young shinijiga, champira mo. Elizabeth go call like body. Elizabeth ha, the came away to do ne, go by a don't some yago, Susie thinks he can be pibari. To be city de maro, the danza get to yeji sawyer saramu, long one about with me. The danza ha, blue bone than shira guro, Elizabeth di body. To my heart, the came out quelone, managabi, the came out a let him at the danza go kind target at drink a body. Tija la quit. ติชาบาเลยရှင်ตะเคมะกูไรอ่ะจม้าเอาเปียวปะเกราบาจม้าเอาปองงาเซเปบูตีนั้นซาเลมาปาเรลูเปียวเดตีนั้นซาอูอเปียงซาอิชีเดมาแท้ท่าราบาเอ้อเราแม่เนซาอิก็รออเปียงซาอิเปจม้าตริยาบีนอกตะยะมะแน่มาเวอะดิซาอิเปียวซะเปวบ่มาตุ่ยบาดีเดบามารอมาตุ่ยบูซาอิอขุนนี้เวอะเท่มาบามาบ่าวซาอิซะเปวบ่จม้าตีนท่าไล่บาเดตะเคมะซูมีนอกตะนี้มะแน่บ่อดีคามาชาร์สกะ ဟုတ်တယ်ကျွန်တော်လည်းအဲ့ဒီစာအုပ်သတိထားမိတယ်ဗျာဒီလိုပြောပြီးတော့စာရေးစွဲစီကိုထသွားပါတယ်ထိုစာအုပ်ကိုပြန်ယူလာတဲ့အခါရှေ့နေကြီးထံကမ်းပေးပါတယ်ရှေ့နေကြီးကတော့စစ်ဆေးကြည့်ပြီးခေါင်းညှိပါတယ်ပြီးခဲ့တဲ့အင်္ဂါနေ့ရသေတန်းစာကိုပို့ပေးလိုက်တာဒီစာအုပ်နဲ့ပဲဒါနဲ့အဲလစ်ဘက်ရေးအဲ့ဒီနေ့ညနေပိုင်းကမီးလင်းဖို့ကိုမီးထည့်ပေးရသေးလားဟုတ်ကဲ့အမြဲတမ်းမီး
စပွဲကိုကံပြီးရှင်းနေကြီးကိုမေးပါတယ်ဘလို့ထင်လို့လဲဗျာရှင်းနေကြီးဘာကိုစဉ်းစားနေတာလဲမစ္စတာဟော့ကင်းကခေါင်းခါပြပါတယ်တည်တန်းစာဟာတနင်္လာကထွက်လာခဲ့မယ်လို့မျှော်လင့်ထားကြတာပေါ့တကယ်လို့ထွက်မလာခဲ့တော့ဘူးဆိုရင်တော့လက်ခံစရာအဖြေတစ်ခုပဲရှိတော့တယ်သူဒီတည်တန်းစာကိုကျုပ်စီရပြန်ယူတာဖျက်ဆီးပစ်ဖို့ပဲဗျာအဲလီဇဘက်ကတော့သူရမယ့်ပေါင်ငွေ90မဆုံးရှုံးအောင်ဆိုပြီးအဲ့ဒီမနက်ပဲငွေသားထုတ်ပေးလိုက်တယ်မဟုတ်လားပြီးတော့မီးလင်းဖို့တဲကိုတည်တန်းစာကိုပြစ်ထည့်ပြီးတော့ဖျက်ဆီးလိုက်တယ်လို့ကျွန်တော်ထင်တယ်ရှင်းနေရဲ့စကားဆုံးတော့ Charles ကအော်ပြီးမေးပါတယ်ဒါပေမဲ့ဘာကြောင့်လဲဗျဘာလို့အဲ့လိုလုပ်ရမှာလဲအော် Mr. Richby ခင်ဗျားအတော်ဖြစ်သူနဲ့သဘောထားမတိုက်ဆိုင်တာတွေဘာတွေများရှိလားဗျ Charles လည်းအသက်ခက်ပြင်းပြင်းရှူသွင်းလိုက်ပြီးလုံးဝမရှိဘူးဗျလို့ပြန်ပြေပါတယ်ကျွန်တော်တို့ကသူ့ကွယ်လွန်တဲ့အချိန်တိတကယ်ကိုချစ်ချစ်ခင်ခင်နေခဲ့ကြတာပါဩဟုတ်ပါပြီရှင်းနေမစ္စတာဟော့ကင်းကချားစ်ကိုမကြည့်ပဲပြောလိုက်ပါတယ်ချားစ်ဟာရှင်းနေကြီးကသူ့ကိုမယုံကြည်ကြောင်းတုံ့လှုပ်စွာသိလိုက်ရပါတယ်အကုန်သိတဲ့ဒီအဖိုးကြီးဟာသူ့လုတ်ကင်ထားတဲ့အလွဲသုံးစားကိစ္စတွေရောသိများထားလေသလားအတင်းအဖျင်းပြောတတ်ကြတဲ့သူတွေစီကကြားမယ်ဆိုကြားနိုင်တယ်လို့တွေးမိပါတယ်ဒါတွေကိုသူသိထားတယ်ဆိုရင်အတော်နဲ့တူတို့အကြားကအဲ့ဒီအကြောင်းတွေကြောင့်စကားများရန်ဖြစ်ကြတယ်လို့ထင်နေနိုင်ပါတယ်Charles ဟာသူ့တက်တန်းတစ်လျှောက်လုံးအလွန်ခါးသီးခက်ခဲလာတဲ့အခိုက်အတန့်ကိုကြုံနေရပါတယ်။သူ့လိမ်လည်လှည့်ဖျားခဲ့သမျှကိုလူတွေကလက်ခံယုံကြည်ကြပြီးတော့ယခုသူအမှန်ကိုပြောနေတဲ့အခါမှာတော့
မယုံကြည်ကြတော့ဘီတဲခတ်တဲ့လောကပါလားသူအန်ဒီကတည်တန်းစာကိုမီးရှို့ဖြစ်တယ်ဆိုတာဘလို့မှမဖြစ်နိုင်ဘူးလို့တွေးနေပါတယ်ထို့သူတွေးရင်တွေးရင်လည်းချားစာတစ်စုံတစ်ခုကိုဟိုးတဝါသတိရမိပါတယ်သူ့ရဲ့အတော်ဖြစ်သူစီကိုတောက်ကြနေ냐9နာရီခွဲဦးလေးပက်ထရစ်ရဲ့ပုံစံနဲ့သူဝင်သွားချိန်ကအတော်ဖြစ်သူဟာလန့်ပြီးလက်ထက်ကစာရွက်လေးတစ်ရွက်ပြုတ်ကျသွားတာကိုသူလှမ်းတွေ့ပါတယ်ထို့စာရွက်ဟာတည်တန်းစာဖြစ်နိုင်ပြီးတော့မီးလင်းဖို့ရဲကိုပြုတ်ကျသွားတာဖြစ်နိုင်ပါတယ်ဒီခါချားစရဲ့မျက်နှာဟာဒေါသဖြင့်နီလာပါတယ်ခက်ကြမ်းကြမ်းပြောတဲ့ကိုသူကြားရပါတယ်ဒါပေမဲ့ပြောတာဟာသူ့ရဲ့ကိုယ်ပိုင်အတန်ပဲဖြစ်ပါတယ်အဲ့ဒီတည်တန်းစာမတွေ့တော့ရင်ဘာဖြစ်မလဲဗျဒီတော့ရှီနီဟော့ပကင်းကပြန်ပြောပါတယ်မစ္စစ်ဟာတာရဲ့အရင်ကတည်တန်းစာတစ်စောင်ရှိနေသေးတယ်1920စက်တင်ဘာလရေးခဲ့တာပဲအဲ့ဒီတည်တန်းစာအလိုကမစ္စစ်ဟာတာဟာသူ့ပိုင်ပစ္စည်းအလုံးကိုတူမဖြစ်တဲ့မာရီယန်ဟာတာကိုလွှဲပေးထားတယ်ဒီစကားကြတော့ချားစာအလွန်ပဲစောက်တီးရမယ့်ဖြစ်သွားပါတယ်ဒီအယူကြီးဘာတွေပြောနေတာလဲမာရီယန်ဟုတ်လားသူနဲ့သူ့လင်ရဲ့အတုံးမကြတဲ့ကောင်ပြီးတော့အမဲကြီးကြတတ်တဲ့သူတို့ခလေးတွေဒါတွေအားလုံးကသူတို့အတွက်ပေါ့လေပါပါနဲ့နဲ့ဆင်ခဲ့ရတဲ့ငါအကြံစီတွေကမာရီယန်မိသားစုအတွက်ဖြစ်ရမှာလားဒါကချားရဲ့စိတ်ထဲကနေအော်ကြီးဟစ်ကျယ်နဲ့တွေးနေတဲ့စကားလုံးတွေဖြစ်ပါတယ်သူ့ဘေးနားမှာရှိတဲ့တယ်လီဖုန်းကထိုအချိန်မှာဆူဆူရှက်ရှက်မိလာပါတယ်သူကောက်ပြီးနားထောင်တော့ဒေါက်တာမေနတ်ထံမှဖြစ်နေပါတယ်ဒေါက်တာကပျော်ပြောင်းချင်လာတဲ့လေတံဖြင့်ချားစီမောင်ရင်သိကြမယ်ထင်လို့ဆက်လိုက်တာပါခွဲစိတ်စစ်စီတဲ့ကိစ္စအခုပဲပြီးသွားတယ်အဖြေကတော့ထင်တဲ့အတိုင်းနှလုံးဖောက်တာပါပဲဒါပေမဲ့နှလုံးရောဂါဟိုတော့ကကိုထင်ခဲ့တာထက်ကိုပိုပြီးဆိုးနေတယ်ဘလောက်ပဲဂယုစိုက်ပြီးအစွမ်းကုန်ဆောင်းလျှောက်သည့်တိုင်အောင်မောင်ရင်အတော်ဟာနောက်ထပ်နှစ်လထပ်ပိုပြီးအသက်ရှိမှမဟုတ်တော့ဘူးကွယ်ဒါကိုသိရတော့မောင်ရင်အထိုက်လျောက်ဖြေတာအောင်ဆိုပြီးဖုန်းဆက်ပေးတာပဲဒီအခါမှာချားစ်ကခဏလေးဗျပြန်ပြောပါအောင်ဩဒီလိုလေချားစ်သူကအခုမဆုံးရင်တော့မှနောက်ထပ်နှစ်လထပ်ပို့ပြီးတော့သူ့နှလုံးအခြေအနေကအသက်ရှင်မှုမဖြစ်နိုင်တော့ဘူးလို့ပြောတာပါတတော်တော်ကံတစ်ခုပေါ့ကွယ်ဒေါက်တာမီနက်ရဲ့စကားမဆုံးခင်မှာချားစ်ကဆက်နာမထောင်မဲတယ်လီဖုန်းကိုခက်ချမ်းပြန်ချလိုက်ပါတယ်သူကမတုံမလှုပ်ရက်နေစင်မှာရှေ့နေကြီးရဲ့အတန်ကိုကြားတစ်ချက်မကြားတစ်ချက်နဲ့နားထဲကိုတိုးဝင်နေပါတယ်ချားစီခင်ဗျာနေကောင်းရဲ့လားချားစီစိတ်ထဲမှာတော့သွားစမ်းပါကိုတိကျပြတ်သားတယ်ဆိုပြီးကျေနပ်နေတဲ့ရှိနေပြီးတော့သုံးမရတဲ့အလကားဆရာဝန်ဒေါက်တာမေနတ်ငါ့မျှော်လင့်ချက်တွေအားလုံးပျက်စီးသွားပြီကြောင်ကကြွက်ကိုကစားသလိုငါ့ကိုကစားနေတာဘယ်သူလဲအခုတော့ငါလို့သမ ्या အားလုံးကမာရီယန်မိသားစုအတွက်ဖြစ်သွားပါပေါ့လားချားစ်ကိုအမွေလွှဲပေးထားတဲ့တေးတန်းစာဟာမစ္စစ်ဟာတာဆုံးတဲ့ညကသူမလက်ထဲကနေမီလင်းဖူတဲ့ပြုတ်ကျလောင်ကျွမ်းသွားတဲ့အတွက်မာရီယန်ကိုလွှဲပေးထားတဲ့ပထမတည်တန်းစာကသာအတီးဖြစ်သွားပါတော့တယ်ဟုတ်ကဲ့ပါခင်ဗျာဒီနေ့တင်ဆက်ပေးခဲ့တဲ့ wireless set ဆိုသောဘာသာပြန်စုံတော့ဝတ္ထုဇလံအစအဆုံးကဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာအားပေးနားဆင်ခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ